Sukiraki ညနေခင်းတွေကဆိုဖီယာအစီတတိယရဲ့ကလက်ပတ်ကျိုးလေးတွေထိုးတယ်အနီအောင်ချီမင်းတွေများများသုံးမိတာပေါ့ဆိုဖီယာဘယ်ရက်ဒေတာကိုပဲရောက်ရောက်နောက်တစ်ခေါက်ပြန်တွေ့အောင်မလားလို့ယုံကြည်ချက်အပြည့်နဲ့ပေါ့လေတက်မဲ့ဓာတ်ပုံတွေစီကတက်ရှိဘွားကိုပြန်မျှော်လင့်ရတာနာကျင်စိတ်ဟာအရင်ထက်တော့နည်းနည်းပိုတယ်မငိုနဲ့ဆိုဖီယာနေမြေတခါဝဲရင်ငါတို့တခါလွဲသွားတယ်လို့လေအဆဆအရာရာအဆင်ပြေပါသေးလို့အိမ်မက်တွေမကောင်းနိုင်ငါမှဆူတောင်းရတယ်အစိမ်းရောင်အနီရောင်အညိုရောင်ပြီးတော့အနက်ရောင်ပူပြင်း6သွေးအောင်တိုက်ခတ်နေတဲ့ຫນွေဦးလေးကိုတရွက်ကြွေတွေကမမေ့တယ်လို့မျိုးငါတတိယနေမှာပေါ့တကယ်တမ်းအပြင်းထန်လို့ချင်းလူချင်တာတွေအားလုံးရတယ်တဲ့ဆိုဖီယာရဲ့ဒါဟာစကားကိုလွန်အောင်ပြောတယ်လို့ထင်စရာပဲတကယ်တော့မဟုတ်ဘူးဆိုဖီယာတိတ်ဆိတ်တဲ့အချိန်နည်းနည်းလေးကိုရယူပြီးစိတ်ကူးတွေကိုပုံဖော်ဝင်ရှိရလေအိမ်မက်တစ်ခုကိုလိုချင်စိမ့်နဲ့ငါဘယ်တော့မှမအိပ်ပါဘူးကွယ်ဒီရက်ပိုင်းငါကျမ်းမာရေးဆုပ်ယုပ်လာတယ်လို့တကယ်ချင်းတွေကသတိပေးတယ်ငါအတွက်ကြည်ပေးရသူရှိနေတာဝမ်းသာစရာပဲငါနေမကောင်းရင်နေအိမ်မက်တွေကောင်းရလားဆိုဖီယာတရေးမှမနိုးပဲလဲမိုးနေနေတက်ပြီးမလားငါမပြောဘူးဆိုဖီယာလူကုန်တန်းတွေရဲ့ရဲတိုက်စီကမီးလင်းဖိုးလေးကိုနှင်းညတွေကကလေးလေးတယောက်ငေးမောနေရတယ်လို့မျိုးငါနှွေးထွေးမှုရှာနေတယ်အုံးလေးမီနဲ့တင်ထားစင်နင်းတက်ပုံထဲမှာတော့ပါးလေးတွေချိုင်အောင်နင်းပြုံးနေတော့မယ်တဲ့စိတ်ကူးနဲ့ဝင်ကိုရတယ်လုံခြုံပါတယ်ဆိုဖီယာရဲ့နှလုံးရှိတက်တက်မှာကျေပြလေးတွေကျွေးနေတယ်စိတ်ကူးထဲမှာတော့နေငါစီကျွေးကြလာတယ်တကယ်တော့အဲ့ဒါမမှန်အောင်ဆိုဖီယာငါကသာကောင်းငင်မရှိတော့တဲ့အိမ်ရမဲ့ကျဲမဟုတ်လားဘယ်တော့မှမလင်းလက်နိုင်မှုတွေနဲ့လေတချိန်ချိန်နေရဲ့မြို့ပတ်ဝန်းကျင်မှာမြင်နေကြမြင်မှုမျိုးမဟုတ်ပဲဘောင်းမီရှည်တစ်ဖက်ခေါက်လမ်းဒီပေါ်ခေါင်းဆုပ်ဖွားနဲ့တရွက်6တွေလိုဒရွက်တက်လျှောက်သွားနေတဲ့အသားမြူလူတယောက်ကိုတွေ့ခဲ့အဲ့ဒါငါပဲလို့ယုံကြည်လိုက်ပါလေတွေလည်းမတိုက်ပါပဲအရာအလုံးငြိမ်သက်တဲ့ညတွေဆိုငါကြပြရေးဖြစ်တယ်ခက်တာအဲ့လိုရေးတိုင်းနင်းနမယ်တွေပဲဖြစ်နေတယ်စိတ်ဆွဲလန်းလို့ဖြစ်မှာပါလို့ငါဖြေသားသလိုတွေးထားလိုက်တယ်တကယ်တော့မဟုတ်ဘူးဆိုဖီယာငါစိတ်ကိုနင်ဝင်စီးနေခဲ့တာနင်းပုံရိပ်တွေနင်းပြုတ်မှုတွေနင်းစကားတန်တွေရုပ်ဆွဆောင်နင်းတက်ရှူတန်တွေအစားငါ့ကိုပူကတ်နေတာဆိုဖီယာရဲ့ငါရောဘာကိုပူကတ်ခံစားနေရတယ်နင်ကငါ့အတွက်ဘယ်တော့မှမှင်မကုန်ခဲ့တဲ့ဖောင်တိန်လေးပေါ့ဘယ်တော့မှရေးခွင့်မရှိပေမဲ့ငါဘယ်ပဲအိတ်ကတ်တဲ့ငါလှထိုးထားခဲ့တာကြာပြီမဟုတ်ဘူးလားတဲ့ငါမျိုးဘူးဆိုဖီယာပြပူပုံနဲ့ကခွေးရတဲ့ကောင်လို့ဆွဲလန်းစိတ်ကအမေရိုးတစ်ချောင်းထပ်ပုံမှုစွာပဲငါဖတ်တွေ့ထားတယ်တင်ရင်တော့မစွန့်လွတ်တဲ့ဇွဲမျိုးနဲ့ပေါ့လပင်းညတဲ့အဝေးကတောင်ကုန်းလေးစီမှာမမလေးဦးတန်းလေးစူညံနေရပဲအရင်ကဆိုငါတိတ်မုန်းတာဆိုဖီယာအခုငါမမုန်းပြတော့ငါရောဘာထူးသေးလို့လဲလပင်းညတွေမှာပါနင်เจ้าတွေပေါ်ကြီးဟစ်ချက်အခန်းအောင်ဦးနေရတာပေါ့နှစ်ယောက်တဘွားဆိုတဲ့အိမ်မက်တစ်ခုနဲ့ရေတစက်လိုနင်းပေါ်ပြုတ်ချကြည့်ရဲ့နင်ပိန်းရွယ်လေးဖြစ်သွားရောဘာလို့လဲဆိုဖီယာအဲ့ဒါဝိနာကန်နာလို့ခေါ်မလားငါတို့ကပဲအာကုတူကြီးမှလွန်းလို့လားဘယ်ထိတ်လန့်မှုကိုမှငါအခုမကြောက်တတ်တော့ဘူးအထီးကျန်ချင်းကငါနဲ့ရှင်တွဲနေထိုင်ခဲ့ရတဲ့အလွမ်းတစေပါဝေးကြပြီဆိုကြတဲ့ရတယ်ငါကြောက်လန့်ပြီးအစိမ့်တည်တည်သွားခဲ့တာအခုလိုညနေခင်းတွေဆိုအမြင်မတိရဲ့ငှက်လေးတွေကနေလုံးကြီးနဲ့အတူနောက်ရက်ကိုအိတ်တန်းဝင်ကြတယ်အဲ့လိုငေးကြီးနေမိရဲ့အချိန်မျိုးဘယ်ကြေကွဲမှုမျိုးနဲ့မှနှိုင်းရှင်လို့ရမယ်မထင်ဘူးဆိုဖီယာဘယ်စက်ဝင်ကန်းနေရများငါလိုတဲထိတ်ရင်မို့လွမ်းမှုလို့လည်းခွဲနှင်းမကွဲသေးတဲ့မနက်ဖက်တွေကန်းချီကိုရောက်တဲ့အခါမျက်နှာမယ်လေးတွေတဲပြင်မှာခြာရည်ကြည့်ရဲ့လှိုင်းတွေကငါတတိယချင်းကိုမနာလိုမှုကြီးစွာနဲ့ပဲဖျက်ဆီးကြတယ်ဆိုဖီယာကြီးကျယ်မြင့်မြတ်လွန်းတယ်လို့လူတွေတင်စားကြတဲ့ပင်လယ်ကြီးကိုကြည့်ပြီးငါနာနာကြီးကြီးချိန်သေးပစ်လိုက်တာပေါ့ရှိပါသေးတော့လေဘာမှရိုးမယ်ဖွဲ့ခွင့်မရရင်တော့အိမ်မက်တွေစိတ်သုံးခဲ့ရတာပဲမဟုတ်လားနေဒါရာကြီးအဟောင်းလေးထဲမှာငါ့ကိုမထင်မရှားပိတ်ဖုံးထားခဲ့ပြီမဟုတ်လားဆိုဖီယာရဲ့စစ်မတိုက်ခဲ့ဘူးပဲမဲ့ပင်လယ်ကြီးမထွက်ဘူးပဲမဲ့ယောက်ျားတစ်ယောက်ပြီးသားစွာပဲအလုံးရင်းနဲ့အသေးကွဲခဲ့ဘူးပါပြီငါအသေးကွဲခဲ့ဘူးပြီဆိုဖီယာရဲ့ငါသိရှိသမျှတွေထဲမှာနေဟာငါရဲ့ပပူးရုပ်ကလေးလိုနင့်ပေါ်တိမ်မြုံညှိတွင်နေတဲ့တန်ရောစင်ရုံလုံးပေါ်လောင်ထူးဆင်နေရတာလေအဲ့လိုထူးစက်တိုင်းဖယ်ထုတ်ခံလိုက်ရတဲ့ပပူးရုပ်ကလေးရဲ့အစအနာတွေကငါချစ်ချင်းနဲ့ပြတ်သွားတယ်အနီရောင်ကိုစားပြုမှုရဲ့မိတ္တရာဒီမှာနေဟာငါကိုရေးကိုတာတွေကိုချက်ထွင်လို့ဘလို့များရောက်ရှိလာခဲ့ပါသလဲမင်းကငါအိမ်မက်တွေကိုထူးစစ်ချင်တဲ့ကိုရေးကိုတာဘယင်မှမဟုတ်လားကွယ်တတိယစိတ်ကမထင်မှတ်ထားတဲ့အချိန်မှာဝင်ရောက်လာတာကြီးပဲဆိုပြရတကူတော်နေဆွဲတွေကိုရင်ပတ်ထဲထင့်ကုန်ထားရတယ်ဖို့အချစ်ရဲ့ဝါမျိုးချင်းတော့မှမချိမဆန့်နစ်နေခဲ့တယ်တကယ်လို့များလက်သေးတွေပြန်ရှည်လာတဲ့အခါခေါင်းပေါ်မှာဖုံမုတ်တွေကန့်ညိနေတဲ့အခါစိုးထိုင်းတိုင်းသပင်တွေနဲ့အတူ hair dryer လေးကိုကောက်ကင်မိရဲ့အခါ
လမ်းဘေးအတုပ်ဆိုင်လေးမှာသွားထိုင်တက်တဲ့အခါလေကားတစ်တွေပေါ်ကဈေးတန်းမှာလက်ပတ်ကျိုးလေးတွေအော်ဟစ်ရောင်းနေကြတဲ့အခါစုလေလမ်းမကြီးထက်မှာခိုးတွေထပြန်သွားတဲ့အခါမူဝါပင်အောက်ကမြက်ခင်းလေးတွေရီဆိုနေတဲ့အခါအစုံတယောက်ရဲ့ရင်ခွင်ထဲကနေမတော်တဆတတိယဖြစ်မိတဲ့အခါအငြင်းနားမှာလိပ်ပြလေးတစ်ကောင်ကအကြောင်းမရှိပဲအချိန်ချင်းပြန်ဝဲနေမလားလို့အမှတ်တင်ရှာကြည့်ပေးပါကျမကိုထင်မကြီးရဲ့လူတယောက်ကိုမချစ်ဘူးအမြဲမှတ်မိလွယ်စေတဲ့စကားပေါ်ဆိုဖီယာတဆစ်စစ်ကြိုက်ခဲနေတဲ့မိုးလုံကာလတွေရဲ့အိမ်မဆိုးကနိုးထလာသူလိုပဲငါမှကြောင်ချောက်ချထိတ်လန့်နေရတယ်ငါမျောလင်းခဲ့တဲ့ပစ္စုပန်ဟာရုပ်ဆိုးကြီးတန်းသွားပဲရှင်သန်နေရတယ်လို့ခံစားရတယ်မနက်ခင်းတွေဆိုစမတ်ဖုန်းလေးရဲ့အလန်းမီတန်တွေနဲ့အတူရိုဘန်ဘော့တကောင်လိုနိုးထမယ်ဘသူကမှမနှုတ်ဆက်ဖြစ်တယ်လို့ဘသူကမှလည်းကောင်းသောနေ့ပါလို့မပြောကြတော့ဘူးနေမမရှိတော့ပဲအထင်ကြီးမှုတွေစိုက်ကက်ရန်နာလောက်အောင်ငါကန်းရလဲစမ်းကြဲခမ်းနားခြင်းတွေမှမရှိရအကြီးတန်းတဲ့ပါတယ်ဆိုဖီယာရဲ့မီဇီလာတွေကုံသွားတဲ့ဝက်ချတစ်ပင်ကြီးလိုပဲဘဝဆိုတာရာသီဥတုမရှိတော့တဲ့အခါအယောင်တွေလွင့်လာမယ်အရွက်တွေကျွေးလာမယ်အကိုင်းတွေခြောက်လာမယ်နေရလွဲရင်ဘာလို့မှဂရုမစိုက်တတ်တဲ့ငါ့အောင်လဲဘသူကမှဂရုစိုက်ရကောင်းမှမသိကြတော့ဘူးသပင်တွေလိုရာထပ်ပို့ပြီးရှုပ်ပွားရှင်မျောလာပြီနေထိုင်ရက်တည်မှုကိုတန်ရှင်းလို့ရပါမယ်နောက်ဝင်စည်းနေတဲ့စိတ်ကိုဘာနဲ့စေချုံလဲတယောက်တည်းအခန်းတကားလေးလုံခြုံအောင်ပိတ်ပြီးဖြစ်လို့အိမ်နေရတာနည်းနည်းတော့တက်တာပါလေခက်ချစ်ထားတဲ့ငွေပြေးကတ်ထဲကကနန်းတွေဟာငါအိပ်ဖူးတဲ့အိမ်မက်ခန်းကလေးကြီးပေါ့ခေါ်မဲ့သူမရှိတော့တဲ့ဖုန်းနံပါတ်တစ်ခုစီကိုငါခုပေးလန်းဖြစ်ပေးနေတယ်ငါတို့ကြားမှာဘာမှမချားပါစေနဲ့လို့ငါပြောဘူးတယ်လို့ပဲခုဆိုဘာတစ်ခုမှချားနာစရာမလိုအောင်ဝေးနေပြီခုတ်ချွေဖြုတ်ချခံလိုက်ရတဲ့ငါအနာဂတ်တွေဖိုးစွာပြတ်တောက်ခံထားရတဲ့ငါတွေ့ကြော်တွေရိုက်ချိုးဖြိုလဲခံလိုက်ရတဲ့ငါခြေလမ်းတွေနဲ့အတူဒီနေ့မှမျိုးကလေးကိုငါလာမယ်နေမွေးဖွားခဲ့တဲ့ပတ်ဝန်းကျင်မှာဖြစ်စလို့ဘဝကိုငါရက်တည်မယ်ရင်းနေကြကြပြားတွေရေးတိုင်းဆိုနေကြသချင်းတွေဆိုတိုင်းတောက်နေကြဆဲလိတ်ထဲကမိကုံတွေကောင်းငင်ပေါ်ပြန်တက်သွားတိုင်းငါစောင့်နေသေးတယ်လို့ခတ်တူးတူးလေးပြောမယ်လက်ဖြံရိုးစီကဓာတ်တံရံလေးကိုစမ်းကြည့်မိတဲ့အခါအသက်ဆက်ဆက်ဖက်နှက်လေးကြောင့်နင်းချက်တော့တွေပေါက်တဲ့အခါ36လမ်းထဲမှာလူတယောက်နင်းနောက်ကိုအပြေးလေးလိုက်လာတဲ့အခါနေပူပူမိုးရွာတခြားသူရဲ့လက်မောင်းမှာမိပြီးထီးဖြူလေးတစ်ချောင်းထုတ်ဆောင်တဲ့အခါဝေးကွာသွားခဲ့ခြင်းကကံတရားကြောင့်မဟုတ်ဘူးတိတ်ချစ်ခဲကြလို့ပါလို့တီးတိုးရေရုပ်ပေးပါ